ဆုံးခဲ့ရကျုံမြင်နိုင်တဲ့ဒီလူဘဝလူလွန်ရင်းဆုံးတဲ့အကောင်းကြပျော်စရာဆိုတဲ့ဒုက္ခရဲ့ငိုစရာဆိုတဲ့ဒုက္ခခါစီခံရင်မြဲရင်နဲ့ပြုံးများစွာလုံးစားနိုင်ကောင်းသောရာသူရဲ့လိုချစားစရာရဲ့ကျိုးဆွေရသာတခါတလေမှမျောလင်းသောဘဝဆိုလာလူငယ်လို့နဲ့တိတ်ကွန်းတွေShit, man.